တော့တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေတဲ့လူလူနဲ့ကျမကြီးအစီအစဉ်အလဲရောက်ပါပြီ။ဟုတ်ပါလေ။အများပြည်သူလူထုအတွက်ကျမကြီးပညာပေးအကြောင်းအရာတွေကိုအပတ်စဉ်တင်ဆက်နေတိုင်းတင်ဆက်ပေးနေတာပါ။ကျမကြီးနဲ့အညီဘလို့ကြင်ကြံနေထိုင်ရမလဲ။ဘလို့ကျမကြီးဘူးသူတာတွေတိထားတင်တယ်လဲဆိုတာလူထုနဲ့ကျမကြီးအစီအစဉ်မှာဒေါက်တာတန်းစောပြောပြပါလိမ့်မယ်ခင်ဗျာ။COVID-19 ရောဂါပိုးရှိမှရှိစံသက်စစ်ဆေးတဲ့နည်းလမ်းတွေထဲမှာနှာခေါင်းနဲ့အာခေါင်းတိုးပတ်တွေယူပြီးစံသက်စစ်ဆေးတဲ့နည်းလမ်းတွေဟာဗိုင်းရပ်စ်ပိုးကိုစံသက်စစ်ဆေးတဲ့နည်းလမ်းတွေဖြစ်ပြီးသွေးကနေစံသက်စစ်ဆေးတဲ့နည်းလမ်းကတော့ဗိုင်းရပ်စ်ပိုးကိုစံသက်စစ်ဆေးတာမဟုတ်ဘဲခန္ဓာကိုယ်ကတုံ့ပြန်တဲ့ခုခံစနစ် antibody ကိုစံသက်စစ်ဆေးတာဖြစ်တယ်လို့သိရပါဗျ။လက်တလောယောဂါပိုးကူးစက်ခံထားရခြင်းရှိမှရှိဆိုတာကိုဆုံးဖြတ်တဲ့နေရာမှာအထောက်အကူမဖြစ်တဲ့သွေးကနေစံသက်စစ်ဆေးတဲ့ test kit အကြောင်းကိုမေးကြည့်တဲ့အခါအထွေထွေယောဂါအထူးကူဆရာဝန်ကြီးဖြစ်သူဒေါက်တာဦးမောင်ကျော်နိုင်ကအခုလိုပြောပါဗျ။လူတစ်ယောက်ကဒီ COVID-19 ယောဂပိုးဝင်ရောက်ပြီးပထမလက္ခဏာပြတဲ့အချိန်ကစပြီးတော့တပန်းမြောက်တဲ့နေ့မှာသူ့ရဲ့သွေးကိုစစ်ဆေးမယ်ဆိုလို့ရှိရင်ယောဂပိုးရှိသူ100မှာ30ရာခိုင်နှုန်းကပဲဒီ antibody ထွက်တယ်ပေါ့နော်ပိုးရှိကြောင်ပြတယ်နောက်တစ်ခါသူတို့ကိုပဲနောက်ထပ်နှစ်ပတ်မြောက်တဲ့နေ့မှာပြန်စစ်လိုက်လို့ရှိရင်တော့ပိုးဝင်သူစုစုပေါင်းရဲ့90ရာခိုင်နှုန်းမှာဒီ antibody ကိုကိုခံစနစ်ထွက်လာတယ်antibody ရှိတယ်ဆိုတာစမ်းသပ်တွေ့ရှိတယ်၃ပတ်နဲ့အထက်မှာစစ်မယ်ဆိုလို့ရှိရင်တော့သူတို့က90ရာခိုင်နှုန်းအထိအဲ antibody တွေကိုစမ်းသပ်စစ်ဆေးတွေ့ရှိတယ်အဲ့တော့ဒီအဖြေတွေပါမူတည်ပြီးဘာပြောနိုင်လဲဆိုတော့ဆရာတို့ကရောဂါပိုးဝင်ရောက်ပြီးတော့နော်ပထမဆုံးပြတဲ့လက္ခဏာကနေ၃ပတ်နော်၂ပတ်နဲ့၃ပတ်ကြာမှသာလင်းဒီသွေးကိုယူပြီးစစ်ဆေးတော့မှသာလင်းသူ့ရဲ့ခန္ဓာကိုယ်ရဲ့ကိုပိုးဝင်ရောက်ဘူးလားမဝင်ရောက်ဘူးလားဆိုတာပြောနိုင်တယ်အဲ့တော့ပထမလက္ခဏာလည်းမသိဘူးပိုးဝင်ရောက်တာလည်းမသိပဲねဒီသွေးကိုသွားပြီးစစ်ဆေးမယ်ဆိုရင်အကျိုးမရှိဘူးပေါ့နော်သူ့ကိုဆရာတို့ပြန်ပြီးသုံးသပ်ရတာမှာအများကြီးအခက်အခဲဖြစ်တဲ့အတွက်ကြောင့်မလို့ဒါဒီ community ပြည်သူလူထုတွင်းမှာဒီစစ်ဆေးနည်းကိုစမ်းသပ်မစစ်ဆေးသင့်ဘူးလို့လောလောဆယ်အကြံပြုထားတယ်ပေါ့နော်COVID-19 တန်ရာရှိလို့နှာခေါင်းနဲ့အာခေါင်းတိုးပတ်တွေယူပြီး virus ပိုးကိုစမ်းသပ်စစ်ဆေးကြည့်လိုက်တဲ့အခါ virus ပိုးကိုမတွေ့ရှိရတာကြောင့် virus ပိုးဝင်ရောက်ခဲ့ပြီးခန္ဓာကိုယ်ကခုခံတိုက်ထုတ်လိုက်နိုင်တာလားဆိုတာကိုသိရဖို့အတွက်သွေးကနေစစ်တဲ့ test kit နဲ့စမ်းသပ်စစ်ဆေးကြည့်လို့ရပါတယ်။ဒါတလို့ virus ပိုးရှိမှရှိကိုသိဖို့ဆိုရင်တော့သွေးကနေစစ်ဆေးတဲ့နည်းလမ်းကိုအသုံးမပြုသင့်ဘူးလို့ဒေါက်တာဦးမောင်ကျော်နိုင်ကအကြံပေးပါတယ်။အဲ့တော့ဘလို့အခြေအနေတွေမှာစစ်ဆေးသင့်လဲဆိုရင်လက္ခဏာရှိတဲ့သူ့ကို COVID-19 ရောဂါလို့လည်းတန်ရာရှိတယ်ဒါပေမဲ့ခုန RT-PCR စစ်တော့လဲပိုးမတွေ့ဘူး Rapid Antigen Test စစ်တော့လဲပိုးမတွေ့ဘူးအဲ့တော့ဒီလိုလူတွေမှာနောက်နှစ်ပတ်သုံးပတ်မှာသွားပြီးစစ်ဆေးလိုက်လို့ပိုးတွေ့ခဲ့တယ်ဆိုရင်တော့ဩဒါဆိုရင်တော့ခြေပိုင်းမှာပိုးရှိပြီးတော့မတွေ့မိတာပဲဖြစ်မယ်ပိုးဝင်ရောက်တာတော့တေချာတယ်ဆိုတာလေးတစ်ခုပဲလက်တလောအနေနဲ့အကျိုးရှိတယ်ဆိုပြီးသုံးသပ်ထားတာရှိတယ်အဲ့တော့ပြန်ပြီးချုပ်ပြီးပြောမယ်ဆိုရင်တော့ဒီသူရနေစစ်ဆေးရတယ်ဒီ Rapidtest kit တွေကဆိုလို့ရှိရင်ဒီ false positive နဲ့ false negative လို့ခေါ်တဲ့ဒီမှားယွင်းမှုတွေရှိနိုင်တယ်ပေါ့နော်အဲ့တော့ false positive ဆိုတာယောဂပိုးမရှိတဲ့သူမှာသူကဒီမှာ antibody ရှိတယ်ဆိုပြီးလာပြတယ်မပြတဲ့ခါကျတော့ဟာသူမှာပိုးရှိပြီဆိုပြီးကျန်တဲ့စမ်းသပ်စစ်ဆေးနည်းတွေဆက်လုပ်တဲ့ခါမှာပိုးမရှိဘူးဆိုတာသိသွားတဲ့ခါကျတော့လူနာအတွက်လည်းဒီစိတ်ပိုင်းဆိုင်ရာဖိစီးမှုတွေဖြစ်နိုင်တယ်နောက်ထပ်ဝင်ကုန်ကြေးကြတွေလည်းများတယ်ပေါ့နော်ဒီတက်ပိုးဆိုတာ false negative ပေါ့ပိုးရှိတယ်ဒါပေမဲ့ဆရာတို့စစ်ဆေးလိုက်တဲ့အခါမှာဒီ antibody မရှိဘူးအဲ့တော့ပိုးမရှိဘူးဆိုပြီးနေတဲ့အခါမှာလိုအပ်တဲ့စမ်းသပ်စစ်ဆေးကုသမှုတွေမရရှိပဲနောက်ကျနိုင်တယ်ပေါ့နော်သွေးကနေစမ်းသပ်စစ်ဆေးတဲ့နည်းလမ်းဟာစစ်ဆေးတဲ့အခြေအနေနဲ့အချိန်ခါတွေပေါ်မူတည်ပြီးကောက်ချက်ချဆုံးဖြတ်ရတဲ့နည်းလမ်းတစ်ခုဖြစ်တာကြောင့်ကျွမ်းကျင်တဲ့ကျန်းမာရေးဝန်ထမ်းတွေကသာဆေးကုသတဲ့အချိန်မှာအသုံးပြုရတဲ့နည်းလမ်းတစ်ခုဖြစ်တယ်လို့ဒေါက်တာဦးမောင်ကျော်နိုင်ကရှင်းပြပါဗျာဆိုတော့ဒီနည်းလေးတွေရှိတဲ့အတွက်ကြောင့်ဒီ test kit ကိုစမ်းသပ်စစ်ဆေးမဲ့သူဒီကျန်းမာရေးဒီဝန်ထမ်းတွေပဲဖြစ်တဲ့နားလည်တက်ကြွရမယ်ဘယ်လူနာကိုဘယ်ချိန်မှာဒီသွေးကိုစစ်ဆေးတယ်ဆိုတာသိမယ်သိပြီးမှထွက်လာတဲ့အပြေပေါ်မူတည်ပြီးတော့သုံးသပ်မယ်ဆိုတာကဒါစနစ်တကျကျွမ်းကျင်တဲ့ကျန်းမာရေးဝန်ထမ်းမှသာလျှင်ဆောင်ရွက်နိုင်တယ်ဒါကြောင့်ပြည်သူလူထုလက်ထက်မှာကိုမိမိသဘောနဲ့သွားပြီးတော့စစ်ဆေးလိုက်ခြင်းအပြင်ဒါဒီပိုးရှိတယ်လည်းမပြောနိုင်ဘူးပိုးမရှိဘူးလည်းမပြောနိုင်ဘူးလက်တလောကဝင်ရောက်ခဲ့တာအရင်တော့ပိုးဝင်ထားတာကလည်းခုနပြောတဲ့တကယ်ဝင်ရောက်တာလား false positive လို့မျိုးရှိနေတာလားဆိုတာလည်းမပြောနိုင်တဲ့အတွက်ကြံတဲ့စမ်းသပ်စစ်ဆေးစီနဲ့စစ်ဆေးချက်တွေနဲ့တွဲဖက်အသုံးပြုမှသာလျှင်မှန်ကန်တဲ့ကောက်ချက်ကိုဆွဲနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ဒီသွေးရနေစစ်တဲ့ဒီ test kit တွေကိုတရားဝင်တတလို့သုံးဆွဲတယ်ဆိုတာဆရာတို့မကြားရသေးဘူးဒါပေမဲ့ဆေးရုံကိုဗစ်ကူးတဲ့ဆေးရုံတွေမှာတော့ဒီလိုလေ့လာမှုတွေပြုလုပ်နေလိမ့်မယ်လို့ဆရာအနေနဲ့ထင်မြင်မိတယ်
COVID-19 ကိုသေကနေစမ်းသပ်စစ်ဆေးတဲ့နည်းလမ်းဟာ လက်တလောယောဂါဘူးရှိမှရှိကိုအဆုံးဖြတ်မပေးနိုင်ပေ။ယောဂါရာဇဝင်နဲ့နမူနာယူတဲ့အခြေအနေချိန်ခါတို့ပေါ်မူတည်ပြီးကောက်ချက်ချအဆုံးဖြတ်ရတဲ့စမ်းသပ်စစ်ဆေးမှုနည်းလမ်းတစ်ခုဖြစ်တာကြောင့်ကျွမ်းကျင်တဲ့ကျန်းမာရေးဝန်ထမ်းတွေရဲ့အဆုံးဖြတ်အောက်မှာသာအသုံးပြုသင့်တဲ့နည်းလမ်းတစ်ခုဖြစ်တဲ့အကြောင်းတင်ပြလိုက်တာဖြစ်ပါတယ်။ကျွန်တော်တက်သွားပါ။